ရှင်ကိုကတော့ကျမတို့ဖူချီတောင်တက်ခဲ့တဲ့အတွေ့အကြုံတွေနဲ့ဆောင်ရွက်ဆောင်ရွက်တွေကိုပြောပြပေးသွားမှာဖြစ်ပါတယ်။အဲဒါကတော့အခုကျမတို့ဖူချီတောင်တက်ဖို့အတွက်ပစ္စည်းတွေပြင်ဆင်နေကြတာပေါ့နော်။ဒါတဲဝါမဲ့ပစ္စည်းလေးတွေကိုရိုက်ပြထားတာဖြစ်ပါတယ်။အဲဖူဂျီတောင်အဆုံးလို့ရှိရင်အဲအခုပေါ့နော်9လပိုင်းကနေပြီးတော့9လပိုင်းအစားအထိပေါ့နော်ဖူဂျီတောင်တက်တဲ့ရာသီပါအဲ9လပိုင်းနောက်ပိုင်းဆိုလို့ရှိရင်တဖြည်းဖြည်းနဲ့အေးလာပြီးတော့နှင်းနေကြတဲ့အခါကျတော့တောင်ပေါ်တက်ရတာအန်တီရဲ့အရန်များတဲ့အတွက်ကြောင့်တာမန်လူတွေကအဲ့ဒီအချိန်မှာမတက်ဘူးပေါ့နော်ဒါကကိုကျမတို့အိမ်ကနေပြီးတော့စထွက်တာပါ9နာရီ20ရာနေပြီးတော့စထွက်ပါတယ်လမ်းနေပိတ်နေတဲ့အခါကျတော့အဲပုံမှန်ဆို2နာရီခွဲလောက်ပဲကြာတဲ့ခီကို3နာရီခွဲလောက်ကြာခဲ့တယ်ပေါ့နော်နေခြင်းရင်နေလိုက်ကြရောမနေခြင်းရင်တော့ပေါ့ကြပါဘူးတော့လောသွားနေကြတော့ဆိုတော့ကျမတို့ဖူဂျီတောင်ကိုစပြီးတော့မြင်နေရပြီပေါ့နော်ဖူဂျီတောင်ချိန်နားမှာပဲဖူဂျီကျူဟိုင်လန်တို့ဆိုပြီးတော့ကစားကွင်းရှိရပေါ့နော်ဟိုစီးရတဲ့ဟိုစားစီးကြရတယ်အမြင်ရေတကယ်ကြောက်ဖို့ကောင်းပါတယ်ပေါ့နော်အဲအဲ့လိုလဲသွားပြီးတော့ကျုံနေဆိုလို့ရှိရင်သွားလဲတင့်နေပေါ့တစ်ခေါက်လောက်တော့ပေါ့နော်အခုကတော့ဒါဖူဂျီတောင်ချိန်မှာရှိရဒီကပ်ပက်ကင်မှာကျမတို့ကားရက်နာမယ်ပေါ့နော်ကားပက်ကင်ကတစ်စီးကို1000ရန်1000မှာကျမတို့2ရက်ရက်နာခဲ့ပါတယ်အဲ့ကားပက်ကင်ကမှတစ်ဆင့်ပေါ့နော်ဖူဂျီတောင်ရဲ့ငားလွှာကိုကျမတို့တို့ရဲ့ဘတ်စကားတွေနဲ့တက်ပါမယ်။တယောက်ကိုအသွားအပြန်ရန်2500ပေးရပါတယ်ရှင်။ပုံမှန်ဆိုလို့ရှိရင်ဒီငားစင်းအထီးကကိုပိုင်ကားတွေနဲ့သွားလို့ရတယ်။အခုကတော့တောင်တက်ရသည်မှုန်လို့နဲ့တူတယ်။ကားများမှဆိုလို့ကြက်မှဆိုလို့လားတော့မသိဘူးပေါ့နော်။တို့ကားကိုပိုင်ကားသွားလာခွင့်မပြုဘူးပေါ့နော်။ဒါကတော့ဝန်ထမ်းတွေကားလို့တော့ထင်ပါတယ်။ကိုပိုင်ကားသွားလာခွင့်မပြုလို့ဘတ်စကားနဲ့ကျမတို့သွားရတာပေါ့နော်။အဲဒါဖူဂျီတောင်ရဲ့ပတ်ဝန်းကျင်ကိုကျမရိုက်ပြထားတာပါ။ကျမတို့သွားတဲ့အချိန်မှာရသည်ဥတုရန်ကောင်းတယ်။ဒါမဲ့တောင်ရဲ့သဘာဝအတိုင်းပေါ့နော်ချက်ချင်းပဲအဲတိတ်နေထူလာပြီးတော့မိုးအောင်သွားပြီးတော့ပေါ့နော်ဖူဂျီတောင်ကိုွယ်သွားပြီးတော့တထောင်တော့မှုံသွားနေပြီးတော့ပေါ့နော်တောင်မမြင်ရတော့တဲ့အခြေအနေတွေကိုလည်းကျမတို့တွေ့ခဲ့ရပါတယ်။အခုမြင်နေရတာတော့ဒါဖူဂျီတောင်ရဲ့ငါးချက်မှရှိရဲ့ဒီလက်ဆောင်ပစ္စည်းရရောင်းတဲ့နေရာလေးပဲဖြစ်ပါတယ်။ပြီးရခါကျတော့စားတောက်ဆိုင်တဲ့ဒီမှာရှိရဲ့ပေါ့နော်ကျမတို့မနေ့9နာရီခွဲမထွက်လာခင်ကတော့ကျမတို့အိမ်မှာအဲစားခဲ့ပေါ့စားခဲ့ပေမဲ့အခုနေ့လေအဲဟိုဟာပေါ့နော်နေ့လေ12နာရီနေပါလောက်ရှိသွားပြီပေါ့နော်12နာရီနေပါလောက်ရှိသွားတော့ကျမတို့ bike တွေစားတဲ့အတွက်ကြောင့်မလို့အရင်ဆုံးစားတောက်ပြီးတော့မှတောင်တက်မှဖြစ်တဲ့အတွက်ကြောင့်အဲအစားတောက်ဆိုင်မှာလာပြီးတော့အခုစားဖို့အတွက်ဝယ်တာဖြစ်ပါတယ်ငါးစင်းရစားပြီးတော့စားတောက်တွေလည်းစည်းကြည့်သွားပါပြီ800ကျော်900ကျော်1200 1400 1500မျိုးစားမျိုးမျိုးရှိပါတယ်ပုံမှန် site ထက်လည်းပေါ့နော်ဟိုနည်းတယ်ပေါ့နော်ပါဝင်လာဒါမဲ့စားတောက်တွေကတော့အရသာတော့ရှိပါတယ်ရေဘူးဆိုလို့ရှင်လဲ2လီတာတဘူးကိုရန်900ပေးရပါတယ်။နောက်တစ်ခုကျမအိုဆူဆူမဲပေါ့နော်လှုပ်ချင်တာကတော့အဲ့ဒီ90မှာရောင်းတဲ့အဲအသားပေါက်စီစားကြည့်ပါ။အရန်ကိုစားလို့ကောင်းပါရဲ့။တစ်ခုကိုရန်900ပါရှင်။ဒါကတော့ထုံးစံအတိုင်းပေါ့နော်ဒီဆက်ကလေးနဲ့အဲဝယ်ရတယ်ပေါ့နော်။လူတွေလည်းများတဲ့အတွက်ကြောင့်မလို့တော်တော်လေးတော့အဲစောင့်ရပါတယ်။ကျမစိတ်ထဲ15မိနစ်မိနစ်20လောက်ကိုစောင့်ရရလို့ထင်ပါတယ်။အခုကောင်းလုံးပေါ့နော်ဘိုက်ဆာဆာနဲ့အာရပါရစားနေကြတာပါဆိုင်းရင်တန်လန်းနဲ့မှဓပုံရိုက်ဖို့တတိယလို့ပေါ့နော်အဲဆိုင်းရင်တန်လန်းနဲ့အခုရိုက်ထားတဲ့ပုံလေးပါထမင်းစားပြရနဲ့ကျမတို့ကြက်သားမနာတဲ့ဆေးကိုတယောက်ကိုနှစ်ထုပ်တောက်တယ်ပေါ့နော်ပြီးသွားတဲ့အခါကျတော့တောင်ပေါ်မတက်ခင်မှာအကျော်လျှော့လေးချင်ငံလောက်ပါတယ်ကျမတို့တိတ်မလုတ်တက်တော့အရှိရလုတ်တာကိုကြည့်ပြီးတော့နောက်ကနေပြီးတော့လိုက်လုတ်တာပါရှင်1 2 3 8 8 8 okay ကိုဆိုလို့ရှင်တော့ကျမတို့တောင်စားတက်တော့မယ်တောင်ချင်းမှာဟိုဟာပေါ့ချင်းကြပေါ့နော်ဖះချောင်းရှိပါတယ်ကျမတို့ဖះချောင်းဒါသွားတော့မကြတော့ပါဘူးဒီတိုင်းပဲသွားပြီးတော့မှကြည်ရပေါ့နော်ဂျပန်နေရာတော့အဲ့မှာသွားပြီးတော့အဲဆုတောင်းကြရတယ်ပေါ့နော်ဒါတော့ကိုကျမတို့တောင်ငားလွှာကနေပြီးတော့ပေါ့နော်ငားစင်ပေါ့နော်ဖူဂျီတောင်ငားစင်ကနေပြီးတော့ဖူဂျီတောင်ဆက်ပြီးတော့มาတက်ပါတော့မယ်ဖူဂျီတောင်ကတက်ကနေပြီးတော့30ထိရှိပါတယ်10စင်ရှိပါတယ်အဲငားစင်ထိကတော့ကားနဲ့တက်လို့ရပါတယ်ဟိုအောက်ဆုံးကနေပြီးတော့လည်းတက်လို့ရတယ်ပေါ့နော်အဲငားစင်ကနေပြီးတော့10စင်ထိကတော့သူတို့လမ်းလျှောက်ပြီးတော့ပဲတက်လို့ရတယ်ပေါ့နော်ဖူဂျီတောင်ကအဲလမ်းချောင်း၄ချောင်းကနေပြီးတော့တက်လို့ရတယ်ကျမတို့ကတော့ယိုရှိဒလမ်းချောင်းကနေပြီးတော့มาဆက်ပြီးတော့တက်ခဲ့ပါတယ်ပေါ့နော်
ကျမတို့ဖူဂျီတောင်စပြီးတော့တက်တဲ့အချိန်အားဆိုလို့ရှိရင်နေ့လေ2နာရီခွဲရနေပြီးတော့စပြီးတော့တက်ခဲ့ပါတယ်။အဲဒါဆက်ဆက်ချင်းတက်တဲ့ land တော့ပေါ့နော်အကုန်လုံးကတော့တက်တက်ကြွကြလေးနေပါဒါ9လွှာကနေပြီးတော့6လွှာကိုတက်နေတဲ့ land မှာပထမဦးဆုံးစပြီးတော့နားတာပေါ့နော်2နာရီခွဲရနေပြီးတော့တက်လာလိုက်တာ3နာရီခွဲမှဆိုလို့ရှိရင်တော့ကျမတို့ဖူဂျီတောင်ရဲ့6ဆင့်ကိုရောက်လာပါပြီ။ဖူဂျီတောင်ရဲ့6ဆင့်ဟာဆိုလို့ရှိရင်အစင်းနဲ့အတက်လန်ပေါ့နော်။စုံတဲ့နေရာဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်။အစင်းလာတဲ့သူတွေကိုလည်းကျမတို့အခုတွေ့မြင်ခဲ့ရပါတယ်။9ဆင့်ကနေ6ဆင့်ထိတက်တဲ့လန်ကတော့အချိန်တနာရီပဲကြာပါတယ်။နောက်ပြီးတော့6ဆင့်ကနေ9ဆင့်ထိတက်တဲ့လန်ကလည်းအဲ့လောက်ထိမမတ်သေးဘူးပေါ့နော်။အဲ့အတွက်ကြောင့်မလို့အခုချိန်ထိတော့လူတွေအားလုံးတက်တက်ကြွကြွလေးနဲ့အဲအေးအေးဆေးဆေးလေးနဲ့ပဲတက်လာနေကြတော့ရှိပါသေးရဲ့ရှင်။တက်လာခဲ့တာနောက်ထပ်တနာရီကြာပြီးတော့နောက်ညနေ4နာရီခွဲမှာတော့ကျမတို့9လွှာပေါ့နော်9ဆင့်ကိုရောက်ရှိလာပါပြီဒီနေရာဆိုလို့ရှိရင်လည်းဗီဒီယိုမှာသာတိတ်ပြီးတော့မမတ်ပင်မဲ့ပေါ့နော်တကယ်ကိုတောင်မမတ်ကြီးကိုတက်ရတာဖြစ်ပါတယ်ဒါကတော့9လွှာနေပြီးတော့တွေ့ရတဲ့ရှုခင်းပါအဲအချိန်အားဖြင့်ဆိုလို့ရှိရင်တော့ညနေ4နာရီခွဲကနေပြီးတော့ညနေ5နာရီကြာပေါ့နော်အဲနေဝင်ချိန်ရောက်ခန့်ဒီအချိန်ပေါ့နော်အဲဒါပေမဲ့လည်းကျမတို့ဘက်ကနေပြီးတော့နေဝင်ကတိကျမမြင်ရပါဘူးဒီဥစ္စာဆိုလို့ရှိရင်တော့ကျမတို့တိမ်ပင်လေတွေကိုတွေးနေရတယ်ပေါ့နော်ကျမတို့တိမ်နေကြတဲ့ကိုရောက်သားတယ်လို့မျိုးခံစားရပြီးတော့ရန်လဲလှပြီးတော့ရန်လဲမောပြေပါတယ်အခုဟိုဘက်မှာလှမ်းပြီးတော့ရှင်မှာလှမ်းပြီးတော့မြင်နေရတာတော့ခါဝါကူချီကိုခါဝါကူချီအိုင်မဲဖြစ်ပါတယ်အပေါ်ကနေကြည့်ရတဲ့မြင်ကွင်းလေးကတော့အခုချိန်ထိတော့အရန်ကိုလှနေပြီးတော့အရန်ကအမောပြေရဲ့မြင်ကွင်းလေးဖြစ်ပါတယ်ဆောက်တောင်တက်လန်းနေဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်လူတွေအားလုံးလည်းတော်တော်လေးတော့မောနေပါပြီအင်းတက်လိုက်နားလိုက်နဲ့စူးစမ်းပြီးတက်ပြင်မယ်လဲ9လောက်အနေ10လောက်တော့အင်းတော်တော်နဲ့ကိုမရောက်နိုင်ဘူးပေါ့နော်ပြီးတော့ခုနပြောခဲ့သလိုပဲဒီလန်းတွေကဗီဒီယိုထဲမှာတော့တိမ်မမတ်ဘူးထင်ရပါမယ်အပြင်မှာတော့တကယ်ကိုမဆောက်တဲ့လန်းတွေပေါ့နော်အဲ့ဒါကိုနားလိုက်တက်လိုက်နဲ့ပဲကျမတို့စူးစမ်းပြီးတော့တက်နေပါရဲ့အခုဆိုလို့ရှင်တော့ကျမတို့ဒီ9လွှာကနားနေစခန်းတစ်ခုကျမတို့ရောက်တော့မယ်ပေါ့နော်အဲ့မှာနားပြီးတော့အင်းနေဝင်တာကိုကြည့်မယ်ဆိုပြီးတော့စဉ်းစားထားပြင်မယ်လေနေဝင်တာတော့တိတ်ပြီးတော့မမြင်ရအောင်ပေါ့နော်ပြင်းပြင်းနဲ့ရာသီဥတုကမှောင်လာပါပြီအဲအကြောင်းမလို့ပေါ့နော်တောင်တက်မယ်ဆိုလို့ရှိရင်နှစ်ဖူးမှာဆွတ်တဲ့ဓမီရလိုလိုပါတယ်ညဘက်တွေမှာအဲနှစ်ဖူးမှာဆွတ်တဲ့ဓမီကိုအသုံးပြုပြီးတော့ကျမတို့တောင်တက်ရမှာဖြစ်ပါတယ်ဒါတော့ခုညရောက်သွားပြီဆိုတော့အကုန်လုံးပေါ့နော်ကိုစီနှစ်ဖူးမှာဆွတ်တဲ့ဓမီလေးတွေနဲ့တောင်တက်နေရကျွန်တော်မလို့မီးရီအများကြီးတွေ့ရတာပေါ့နော်ကျမတို့တောင်တက်တဲ့နေ့ရဆိုလို့ရှိရင်ဒါဂျပန်ပြည်မှာပိတ်ရက်စီပိတ်တဲ့နေ့ဖြစ်တယ်ပေါ့နော်အဲအတွက်ကြောင့်မလို့လူတွေတအားများတယ်နိုင်ငံခြားသားတွေအရန်များတယ်နိုင်ငံတကာနိုင်ငံကဆိုလို့ရှိရင်တနိုင်ငံလုံးနှီးပါတော့လာတက်ရလာတက်သလားဆိုပြီးတော့ထင်ရအောင်လူရေအတွက်တအားများတယ်ပေါ့နော်အဲအကြောင်းမလို့အခုရိုက်ထားတဲ့ဗီဒီယိုမှာလူတွေရမ်းများနေရပါပြီးွားလို့ရှိရင်တရုတ်တွေလည်းများတယ်ပေါ့နော်ဂျပန်တွေလည်းလာကြတယ်အဲဗမာတွေလည်းအများကြီးပဲလာကြတယ်ကျမတို့ဗမာချင်းချင်းတွေ့ကြတယ်နှုတ်ဆက်ကြတယ်ပေါ့နော်အချိန်ကတော့ည7နာရီကျော်လာပါပြီ။ဒါမဲ့လည်းကျမတို့9လွှာကနေပြီးတော့7လွှာအောင်မရောက်နိုင်သေးဘူးပေါ့နော်။ဒါ9လွှာနေ7လွှာကြောက်တက်နေတာပါ။ဒီနေရာဆိုလို့ရှိရင်တော့တအားအောင်မတ်တယ်။ပြီးတော့ကြောက်တုံးကြီးရေရှိရယ်ပေါ့နော်။အဲ့ကြောက်တုံးတွေကိုကျမတို့ဒုတ်တွေနဲ့ထောက်ပြီးတော့တက်တယ်။တချို့ကတော့ဒုတ်တွေခောက်ပြီးတော့အဲစပိုက်တာမန်လိုမျိုးပေါ့နော်။ကြောက်တုံးတွေကိုလက်နဲ့ကုန်းပြီးတော့ကင်ပြီးတော့တွေ့ဖက်ပြီးတော့တက်ရတယ်ပေါ့နော်။လူအများကြီးကြားထဲမှာအဲ့လိုမျိုးခက်ခက်ခဲခဲနဲ့အဲတက်ရတာပါ။ဗီဒီယိုမှာတော့အဲ့လောက်မခက်ခဲဘူးအဲ့ပြမတကယ်တက်တယ်ဆိုလို့ရှိရင်တော့ခက်ခဲတယ်ပေါ့နော်ဒါပေမဲ့ကျမကကြတော့အဲ့လိုကြောက်တုံးတွေကိုအဲတွေ့ပြီးတော့တက်ရတာသဘောကျတဲ့သူဆိုတော့အဆင်ပြေရယ်ပေါ့နော်တချို့အဲ
ဲနည်းနည်းပင်ပန်းတဲ့သူတွေလည်းရှိရပေါ့နော်အဲ့ဒီခါကျတော့အောက်ဆီဂျင်လိုအပ်ပါတယ်အဲကိုကအမြင့်တက်တဲ့ခါကျလို့ချင်းအသက်ရှူချက်တာရောမောတာရောဖြစ်တယ်ဆိုလို့ချင်းအောက်ဆီဂျင်လိုအပ်တဲ့အတွက်ကြောင့်မလို့ပေါ့နော်အဲအဲ့လိုဖြစ်တတ်တယ်ဆိုလို့ချင်းတော့အဲအောက်ဆီဂျင်ကို2ဘူးလောက်တည်ဝါဖို့5လီတာ2ဘူးလောက်တည်ဝါဖို့အချံပေးခြင်းပါတယ်ရှင်ခုနလွားနေပြီးတော့ရှစ်လွားကိုကျမတို့ညနေ4နာရီခွဲလောက်မှစပြီးတော့တက်တယ်ပေါ့နော်ည7နာရီလောက်မှရှစ်လွားကိုကျမတို့ရောက်တယ်အဲကြားထဲမှာ1နာရီလောက်နားလိုက်တာဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်ခုနလွားနေရှစ်လွားကိုတက်ချိန်က4နာရီခွဲလောက်တော့ကျမတို့ကြာပါတယ်1နာရီဆိုတာလုံးဝဟိုထိုင်ပြီးတော့နားလိုက်တဲ့အချိန်ပြောပါပေါ့နော်ကြားထဲမှာတက်လိုက်နားလိုက်တက်လိုက်နားလိုက်အချိန်တွေလည်းရှိသေးရဲ့ပေါ့နော်7နာရီခွဲလောက်မှာတော့ကျမတို့ရှစ်လွားကိုရောက်လာပြီပေါ့နော်ရှစ်လွားနေပြီးတော့9လွားကိုစပြီးတော့မှတက်တယ်အဲ့ရှစ်လွားနေ9လွားကြားအဆက်နေရလဲတဲခုတ်ကန်နေနဲ့အများကြီးတက်ရတယ်ပေါ့နော်ပြီးသွားတဲ့ခါကျတော့ညဘက်လဲညစ်လဲနှက်လာပြီဆိုတဲ့ခါကျတော့တောင်ပေါ်မှာတအားကိုအေးပါတယ်တောင်ပေါ်ဖြစ်တဲ့အတွက်ကြောင့်မလို့လေလဲရမ်းတိုက်တယ်ပေါ့နော်ပြီးတော့ကျမတို့နေ့လဲ2နာရီခွဲရနေစတဲ့တဲ့အတွက်ကြောင့်မလို့လူတွေတအားကိုပင်ပန်းနေပြီတက်လိုက်နားလိုက်နဲ့ကျမတို့စူးစမ်းပြီးတော့တက်လာတာအဲမနက်4နာရီ20လောက်မှာတော့ဒါနေထွက်လာပါပြီနေထွက်လာတဲ့အချိန်မှာအေးအေးတန်းနဲ့နည်းနည်းတော့ယော့သွားပြီပေါ့နော်အဲတိမ်နေရလဲအကုန်လုံးဒီတိမ်ပင်လေလေတိမ်ပင်လေလိုမျိုးပေါ့နော်တိမ်နေအပြင်းနဲ့ကြည့်ရတာတော်တော်လေးကိုလှတဲ့ညင်ခွင်းမှာဒါမဲ့ကျမတို့နေထွက်တာကိုတော့အဲ့လောက်ကလေးပဲမြင်ရတယ်ပေါ့နော်တိမ်နေဖုံးထားတဲ့အတွက်ကြောင့်နေလုံးကြီးထွက်လာတာကိုတော့အိန္ဒိယမမြင်ရပါဘူး၄နာရီ20လောက်ကနေထွက်လာတာကိုကျမတို့ရိုက်ထားတာအခုချိန်မှာတော့ဒါ၄နာရီ40လောက်ရဲ့မြင်ကွင်းပဲဖြစ်ပါတယ်ရှင် ကြည့်ပြီးတော့ကျမတို့ဆက်တက်လိုက်တာမနေ့6နာရီမှာဖူဂျီတောင်ရဲ့ကိုးစင်ကိုရောက်ပါတယ်ဖူဂျီတောင်ရဲ့ကိုးစင်မှာနားနေကန်ဆိုင်ကန်ဘာတစ်ခုမှမရှိပါဘူးဒါပေမဲ့ဖူဂျီတောင်ရဲ့ကိုးစင်ကနေ10စင်းအထိကိုတက်ဖို့ဆိုလို့ရှိရင်တော့ကျမတို့တက်ခဲ့တာအချိန်တနာရီခွဲပဲကြာပါတယ်အဲလမ်းကတော့တော်တော်လေးကိုကျန်းပါတယ်အဲပြီးတော့ကျင်းလဲကျင်းတယ်ပေါ့နော်အခုအမြင်နဲ့ပြောနေသလိုပဲပေါ့ဗီဒီယိုဖိုင်မှာတော့တိတ်ဘာမှမဖြစ်ပေမဲ့အပြင်မှာတော့တကယ်ကိုဒီထက်ပိုပြီးတော့မတ်ဆောက်တယ်ပေါ့နော်အဲ့အတွက်ကြောင့်မို့ကျမတို့ဒုတ်ကိုအားပြုပြီးတက်ခဲ့ပါတယ်အဲ့တော့ Fuji Town တက်မှာဆိုလို့ရှိရင်ဒုတ်ကလည်းမဖြစ်မနေလိုအပ်ပါတယ်ဒီဒုတ်ဆိုလို့ရှိရင်ကျွန်မ Amazon ကနေပြီးတော့ဝယ်ထားတာပေါ့နော်2300ကျော်ပဲပေးရပါတယ်တကယ်လို့ဒီဒုတ်ကိုမဝယ်ဖြစ်ဘူးဆိုလို့ရှိရင်လည်း Fuji Town မှာအဲ့တစ်သားဒုတ်ကလေးတွေရောင်းနေပေါ့နော်သူတို့အဲ့ဒါကိုအဲကားစီးရဲ့နေရာကနေပြီးတော့ကျွန်မတို့ဝယ်ခဲ့တာတစ်ချောင်းကိုရန်တထောင်ပေးရပါတယ်အဲသူတို့ဟို Fuji Town ရဲ့အမှတ်တရအယုတ်ကလေး stand နှစ်ခုပါတယ်ပေါ့နော်နောက်အဲ့ stand တွေက6လွား9လွား10လွားနဲ့ဆက်လွားတွေမှာလည်းထပ်ပြီးတော့ထုလို့ရတယ်။အလွားလိုက်ဈေးတွေကွာပါတယ်။300 500ရှိရဲ့။အဲတနည်းအားမှာဆိုရင် stand တစ်ခုတည်းထုပေးရတဲ့နေရာရှိသလို stand နှစ်ခုထုပြီးတော့500ပေးရတဲ့နေရာမျိုးလည်းရှိပါတယ်။အဲ့အတွက်ကြောင့်မို့မပါဝိုင်းရင်လည်းတောင်းချင်မှာတော့ဝယ်ပြအောင်ဝယ်ဖို့အကြံပေးချင်ပါတယ်ရှင်။ဒုက္ခမဖြစ်မနေလိုအပ်တယ်ပေါ့နော်။တောက်လျှောက်ဒီဒုက္ခကိုအသုံးပြုပြီးတော့တောင်းပေါ်တတ်တာပါ။အစင်းမှာလည်းဒီဒုက္ခဟိုလိုအပ်တယ်ပေါ့နော်။ဒုက္ခကိုအသုံးပြုပြီးတော့ဆင်းနေဆိုလို့ရှိရင်ဟိုလူလည်းတတ်တာလို့အနေရလဲกินလို့ဝယ်ပြအောင်ဝယ်ဖို့တော့အကြံပေးချင်ပါတယ်ရှင်ဒါကတော့ကိုးစင်းကနေပြီးတော့ဆယ်စင်းကိုတက်နေတဲ့အချိန်မှာမြင်ရတဲ့လမ်းမှာမြင်ရတဲ့အဲမြင်ကွင်းပေါ့နော်တိမ်ပင်လေတွေပေါ့နော်အဲတကယ်ကိုရမ်းကိုလှပါတယ်ဒါပေမဲ့ကျမတို့တညနှစ်လေကနေစပြီးတညလုံးလဲတောင်းတက်ထားတာရမ်းကိုပင်ပန်းနေတဲ့အတွက်ကြောင့်မလို့ပေါ့နော်ဟိုကောင်းကောင်းကြီးရောဒီတိမ်ပင်လေရဲ့အလှအောင်မခံစားလိုက်နိုင်အောင်ပေါ့နော်မခံစားလိုက်နိုင်ဘူးဒါပေမဲ့ဗီဒီယိုရိုက်ထားတဲ့အတွက်ကြောင့်အခုလို့ဗီဒီယိုပြန်ကြည့်ရချင်းမှာအဲအရန်လှပါလားဆိုပြီးတော့ပြန်ကြည့်ရချင်းမှာတော့တော်တော်အမောပြေခဲ့ပါ
ါတယ်ဒါအခုကျွန်မဆယ်ဆယ်ဆယ်လွှာပေါ့နော်ဆယ်ဆယ်စင်းပေါ့ဖူဂျီတောင်ရဲ့ဆယ်စင်းကိုရောက်ခံနေနေပါပြီဒီမော်ဦးကဖူဂျီတောင်ရဲ့ဆယ်စင်းပေါ့နော်ဒီမော်ဦးတဲ့ကိုဝင်နေဆိုလို့ရှိရင်အချိန်ကတော့9နာရီနဲ့45မိနစ်ဖြစ်ပါတယ်အဲအရှိမတနာရီခွဲလို့ပြောမယ်ကျွန်မတနာရီနဲ့45မိနစ်ကြာခဲ့ပါတယ်ကိုစင်းရနေပြီးတော့ဆယ်စင်းအောင်ပေါ့နော်ဒါဖူဂျီတောင်ရဲ့အဲထိတ်ကိုရောက်သွားပြီပေါ့နော်ထိတ်ကမြင်ခွင့်ပဲဖြစ်ပါတယ်ရှင်အခုမြင်နေရတာကဖူဂျီတောင်ရဲ့တောင်ထိပ်ပဲဖြစ်ပါတယ်တောင်ထိပ်ကမြင်ကွင်းကိုရိုက်ပြထားတာပါတောင်ထိပ်မှာလည်းကျမတို့တိမ်ပင်လယ်ကိုကြည့်လို့ရပါတယ်တောင်ထိပ်မှာတော့ခုနလမ်းမှာကြီးခဲ့တဲ့တိမ်ပင်လယ်ရဲ့အလောက်ကိုတိတ်ပြီးတော့မခံစားနိုင်ပါနဲ့တောင်ထိပ်ရောက်သွားတော့တောင်ထိပ်ရောက်ပြီးဆိုတဲ့စိတ်နဲ့တိမ်ပင်လယ်ရဲ့အလောက်ကိုကောင်းကောင်းကြီးခံစားနိုင်ပါတယ်တောင်ထိပ်မှာတောင်ထိပ်ကနေကြည့်ရတဲ့တိမ်ပင်လယ်ကလည်းတအားကိုလှရဲပေါ့နော်တိမ်ဖိုးဖိုးလေးတွေနဲ့ပေါ့နော်အီအီလေးပုံစံမျိုးနဲ့မြင်တွေ့ရမှာဖြစ်ပါတယ်ရှင်အခုမြင်တွေ့နေရတော့ဒီဖူဂျီတောင်ရဲ့အပေါ်ဆုံးတောင်ထိပ်မှာရှိရဲ့ဆိုင်ခန်းလေးတွေပေါ့နော်အဲလက်ဆောင်ပစ္စည်းလေးတွေဝယ်လို့ရတဲ့ဆိုင်ခန်းလေးတွေနည်းငယ်ရှိရဲ့ပြီးတော့အစားတောက်ရောင်းတဲ့ဆိုင်ခန်းလေးတွေအဲနှစ်ဆိုင်သုံးဆိုင်လောက်ရှိမယ်နဲ့တူပါရဲ့ဒါပေမဲ့အစားတောက်ကတော့ထူထူတူတူဘာမှမရှိပါဘူးခပူလာမန်ပေါ့နော်ခောက်ဆွဲပြုတ်ရှိရဲ့နောက်ပြီးတော့ကျမတို့တွေ့ခဲ့ရဥတုံရှိရဲ့ပေါ့နော်နောက်တောက်ဆရာအေးတို့ရေတို့ဘီယာတို့ရောင်းလာပြီးတော့တွေ့ခဲ့ပါတယ်စပေါ်ဆုံးမှာဈေးကတော့ရမ်းကြည့်ပါတယ်ခောက်ဆွဲပြုတ်တဘူးကိုရမ်းတစ်ထောင်ပေးရပါတယ်ဆိုင်ငယ်လေးတွေကျုံလွန်သွားပြီဆိုရင်တော့အခုကျမတို့မြင်တွေ့ရတာတော့အဲတောင်သေးလေးတစ်ခုပုံစံမျိုးပေါ့နော်ဒီတောင်ပေါ်ကိုတက်လာမယ်ဆိုလို့ရှင်တော့အဲဖူဂျီတောင်ရဲ့မိတောင်ဝအောင်မြင်ရမှာပါဒီတောင်ရဲ့ထိတ်ဆုံးမှာဆိုလို့ရှင်တော့ဒါကျမတို့အားလုံးသိကြရဲ3,986ပေမြင့်တဲ့ဖူဂျီတောင်ရဲ့ထိတ်ဆုံးကတော့ဒီတောင်ရဲ့ထိတ်ဆုံးပဲဖြစ်ပါတယ်အဲ့အပေါ်ကနေပြီးတော့အဲပပက်လေကိုကြည့်လိုက်မယ်ဆိုရင်ခုနဆိုင်ကန်းလေးတွေမြင်နိုင်တယ်ပြီးတော့တိမ်ပင်လေကိုလည်းမြင်နိုင်တယ်ပြီးရဲ့အခါကျတော့မီးရောင်ねဖူဂျီတောင်ရဲ့မီးရောင်ပေါဝါပေါ့နော်မီးရောင်ပေါဝါကိုလည်းမြင်နိုင်ပါတယ်ဖူဂျီတောင်ရဲ့မီးတောင်ပေါဝါပဲဖြစ်ပါတယ်ဖူဂျီတောင်ဆိုလို့ရှိရင်မီးတောင်အရှင်ပေါ့နော်မီးတောင်အရှင်ဖြစ်တဲ့အတွက်ကြောင့်မလို့ဘယ်အချိန်မှဆိုပေါက်ကွဲထွက်နိုင်တဲ့အဲမီးတောင်တတောင်ပဲဖြစ်ပါတယ်မနက်9:45မှာတော့ကျမတို့ဖူဂျီတောင်ကနေပြီးတော့ပြန်ပြီးတော့ဆင်းပါပြီ10ဆင်းရနေပြီးတော့ပေါ့နော်ဖူဂျီတောင်10ဆင်းရနေပြီးတော့ဘတ်စကားရှိရဲ့ဖူဂျီတောင်5ဆင်းအထိကိုခြေချင်းဆင်းมาဖြစ်ပါတယ်အဆင်းလန်းကတော့လန်တာအကျန်းတဲ့အတွက်ကြောင့်ကျမတို့ဗီဒီယိုအများကြီးမရိုက်နိုင်ပါဘူးဖူဂျီတောင်ဆက်မဲ့ဆိုလို့ရှိရင်အဓိကကတော့တောင်တက်ဖက်နှက်ကောင်းကောင်းတရံလိုအပ်ပါတယ်ပြီးရခါကျတော့အင်ကြီးရေလိုအပ်ပါတယ်ဖူဂျီတောင်ကဆိုလို့ရှိရင်စတက်တော့ကတော့เออว่าปอนอไอ้ปินแม่แหละปอนอตองบออปอยอกเลยปูพี่รอเอเลยซอตะอาเอเนี่ยตัวจังไม่รู้ปอนออาจารย์ขันไหนเนี่ยเอ็งนี่ลุงๆลောက်ๆแท้ตัวบ่รอโหลอัดบาร์ได้พี่รอจมารุก็แต้ขู่กันไม่แต้บ่าวแต้ขู่กันไม่แต้ได้ตัวจังไม่รู้ปอนอแต้ขู่กันชื่อเนี่ยตะเส้นโยกตัวไปแม้ตัวรู้อ่ะอเป็ดมาข่มนี้ดิถ่ายหมูลุบไปท่าได้ไอ้ข่มนี่มาถ่ายแม้แล้วเบ้มาอกายันบ้ามาไม่ชื่อไอ้ตัวจังไม่รู้ปอนอตะอาโหลียันไตเตยันโหช้ํามาไอ้ตัวจังนวยแม่อเวซาลุงๆลောက်ๆလေယူသွားဖို့အကြံပြုချင်ပါရဲ့နောက်ပြီးတော့ဇာတိဥတုမမှန်တဲ့အတွက်ကြောင့်ချိန်မီးမိုးရောင်နိုင်တဲ့အတွက်ကြောင့်မိုးကတဲ့မိုးကတွေလည်းယူသွားဖို့အကြံပေးချင်ပါရဲ့နောက်တစ်ခုကကျတော့တောင်အရမ်းမြင့်တဲ့အတွက်ကြောင့်ကိုကအသက်ရှူတတ်တတ်တယ်ဆိုလို့ရှိရင်အဲအောက်ဆီဂျင်ဘူးလေးတွေယူသွားဖို့လည်းအကြံပေးချင်တယ်နောက်ပြီးတော့ဖြစ်နိုင်တယ်ဆိုလို့ရှိရင်တောင်တက်ဒုတ်ကလေးတွေလည်းယူသွားသင့်ပါရဲ့ဒီဒုတ်ကိုအားပြုပြီးတော့တက်ရတာဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်ဒါရရောမရှိမဖြစ်လိုအပ်တဲ့အရာတွေပေါ့နော်နောက်တစ်ခုကရေပေါ့ရေကတော့မြန်မြတောက်တဲ့သူကတော့အများယူသွားတယ်နည်းနည်းတောက်တဲ့သူကတော့နည်းနည်းယူလို့ရတယ်ကျမတို့ဆိုရင်တစ်ယောက်ကို1လီတာခွဲပေါ့နော် 1.5 လီတာရေပူးယူသွားပေမဲ့မတောက်ပါဘူးတိတ်ပြီးတော့မတောက်ဖြစ်ဘူးပေါ့နော်အဲ့အစားကျမတို့ energy drink တွေတောက်တယ်ပေါ့နော်နောက်ပြီးတော့ sport jelly တွေတောက်တယ်ပေါ့နော်အဲ့ဒါကြောင့်မလို့တကယ်လို့ကရေအများကြီးမတောက်ဘူးဆိုရင်900လီတာတစ်ဘူးလောက်နဲ့ဟိုလုံလောက်တယ်လို့ကျမတို့ထင်ပါတယ်တောင်တက်ရတာတအားမြင့်တယ်အဲ့ဒီအတွက်ကြောင့်ကိုကမလိုအပ်တဲ့အရာတွေကိုအများကြီးတည်သွားမယ်ဆိုရင်ကိုတက်ပို့ပြီးတော့ပင်ပန်းတယ်ပေါ့နော်အဲ့တော့ကိုကတိတ်ပြီးတော့မစားဖြစ်ဘူးမတောက်ဖြစ်ဘူးဆိုလို့ရှိရင်အစားတောက်တွေအများကြီးမထက်သွားစေချင်ပါဘူးကျမတို့လည်းအစားတောက်ပေါ့နော်အဲကယ်လိုရီမိတ်တို့အဲကြောက်ဥပြုတ်တို့ထည့်သွားပေမဲ့အများကြီးမစားဖြစ်ဘူးပေါ့နော်ဟိုရောက်တော့မောတာနဲ့ကအဲ့လောက်ထိမစားဖြစ်ဘူး
တောင်ပေါ်မှာလည်းဝယ်စားလို့ရတဲ့ဆိုင်တွေရှိရပေါ့နော်ဈေးကတော့ကြီးပါတယ်သူတို့အလွှာနဲ့လိုက်ပြီးတော့မှဈေးကြီးရခပူလာမှန်ပေါ့နော်ခေါက်ဆွဲဘူးတပူးဆိုလို့ရှိရင်10လွှာမှ800ဖြစ်ပေမဲ့10လွှာမှဆို1000ဖြစ်သွားပြီအဲ့လိုမျိုးလေးတော့ကွာတယ်ဒါပေမဲ့ကိုကအများကြီးမစားနိုင်ဘူးဆိုလို့ရှိရင်တော့အဲ့မှာဝယ်စားလိုက်လို့လည်းအဆင်ပြေရဲ့အဲ့တော့ကြောင့်မလို့ဥမာကယ်လိုရီမိတ်ဆိုလို့ရှိရင်တိတ်မစားအောင်ဆိုရင်နှစ်ဘူးလောက်ပဲထည့်သွားတာကောင်းတယ်ပေါ့နော်နောက်ချုပ်ချင်းလေးနည်းနည်းလေးထည့်သွားမယ်ပြီးတော့ sports jelly တွေကိုကအများကြီးတောက်တက်တယ်ဆိုလို့ရှိရင်ရေစားအဲ့ဒါလေးထည့်ပြီးရေကိုရှော့သွားမယ်ပေါ့နော်အဲ့လိုမျိုးလေးနဲ့ကိုဟိုတိတ်မစားပြတဲ့အရာတွေကိုအများကြီးမထည့်သွားစေချင်ဘူးပေါ့နော်တောင်ပေါ်တက်တဲ့အခါကျတော့ဒါတွေကတကယ်ကိုသိတာရယ်ပေါ့နော်ကိုကလည်းမစားပြပေမဲ့အတော့အပြန်ရောပေါ့နော်ဟိုအပူကြီးကိုတည်နေရတာတအားကိုလေးတယ်ပေါ့နော်အကြက်သားနာတာကိုဖျန်းတဲ့ဆေးကိုယူသွားတင်ပါရယ်နောက်ပြီးတော့အကိုက်ခဲပျောက်ဆေးယူသွားတင်တယ်နောက်ပြီးတော့ဒူးကလည်းလိုအပ်ပါတယ်ပြီးတော့ UV တို့ mask တို့လည်းဆောင်သွားရင်ပို့ပြီးတော့အဆင်ပြေပါတယ်ရှင်နောက်တစ်ခုခုနှစ်လွှာမှာဆိုလို့ရှိရင်ပေးပေးလည်းတုံလို့ရရယ်ပြီးတော့အိမ်သားပေါ့အိမ်သားကတော့အလွှာတိုင်းမှာရှိရယ်ဒါပေမဲ့ကိုယ်လွှာမှာတော့အိမ်သားမရှိပါဘူးအိမ်သားကတစ်ခါသွားလို့ရှိရင်200ပေးရတယ်ဘယ်နှလွှာမှာလဲမသိဘူး10လွှာမှာလားမသိဘူးတနေရာမှာတော့300ပေးရတယ်ပေါ့နော်အိမ်သားကတအားအတန်ကြီးမဟုတ်ပေမဲ့လည်းတအားအစိုးကြီးတော့လည်းမဟုတ်ဘူးပေါ့နော်ဒါပေမဲ့6လွှာမှာတော့တော့ငွေချင်းတယောက်အိမ်သားဝင်တာတော်တော်ဆိုးတယ်တော်တော်နံတယ်လို့တော့ကြားရယ်ပေါ့နော်ဒါပေမဲ့ဟိုအပေါ်မှာနောက်ထပ်9လွှာတော့10လွှာတော့အဲ့လောက်အစိုးကြီးတော့လည်းဟုတ်ဘူးပေါ့နော်ဟိုဝင်လို့ရတဲ့အနေအထားပေါ့နော်နာသွားလို့ရှိရင်စူဘူးလေးလိုမျိုးအကျွေးစီးတဲ့ထည့်ရတဲ့အတွက်ကြောင့်မလို့ပေါ့နော်တယောက်ကို100တန်ပေါ့နော်ရန်2000ဘိုးလောက်ယူသွားရင်တော့ပို့ပြီးအဆင်ပြေမယ်လို့ထင်ပါတယ်ရှင်ကျမတို့သွားတဲ့ရက်ကဖူဂျီတောင်တက်တဲ့ရာသီဖြစ်တဲ့အပြင်ပေါ့နော်ဂျပန်မှာပိတ်ရက်ရှည်ဖြစ်တဲ့အတွက်ကြောင့်မလို့တက်တဲ့သူတောင်တက်တဲ့သူတွေတအားများရယ်ပေါ့နော်အဲ့အတွက်ကြောင့်မလို့ကျမတို့တဲခိုကန်းငှားဖို့အတွက်အဆင်မပြေဘူးတဲခိုကန်းအနေကအဲတော်တော်များများပြည်နေရယ်ပေါ့နော်အဲ့ကြောင့်မလို့ကျမတို့ညဘက်မှာတောင်တက်တဲ့မနက်နေထွက်တာကိုတောင်ပေါ်ကနေပြီးတော့အဲကြည့်ကျင်တယ်ပေါ့နော်အဲ့ဒါရယ်နောက်ပြီးတော့ကျမတို့အဲအတွေ့အကြုံလည်းမရှိဘူးပြီးတော့တောင်နည်းနည်းလေးတက်တိုင်းနဲ့မောတက်တဲ့သူတွေဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့တက်လိုက်နားလိုက်နဲ့ပေါ့နော်အဲဂီယူတက်ဆိုင်လေးသွားရဲပေါ့နော်ပြီးတော့အောက်ဆီဂျင်ရှူလိုက်ပေါ့နော်အဲအဲ့လိုမျိုးကြောင့်မလို့အချိန်ကတော့သူများထပ်ပို့ပြီးတော့မှကြာပါတယ်ကျမတို့မနက်နေ့လေပေါ့နော်နေ့လေ2 နာရီခွဲရနေပြီးတော့တက်လိုက်တာနောက်တနေ့မနက်9:45မှာတောင်ပေါ်ရောက်တဲ့အတွက်ကျမတို့ရဲ့တက်ချိန်ကအဲ18နာရီကြာတယ်ပေါ့နော်နောက်ပြီးတော့မနက်9နာရီခွဲရနေပြီးတော့တအားကိုပြန်ဆင်းလိုက်တာအဲညနေ4နာရီခွဲမှာတအားကိုပြန်ရောက်တဲ့အတွက်ကြောင့်မလို့တောင်ဆင်းတဲ့အချိန်ကအဲ9နာရီကြာခဲ့ပါတယ်အဲ့အတွက်ကြောင့်မို့ကျမတို့တောင်အတက်နဲ့တောင်အစင်းဆိုလို့ရှိရင်တရက်ကျော်ကျော်ကြာခဲ့ပေါ့နော်ဒါတော့ကျမတို့လိုပဲပေါ့နော်တောင်တက်အတွေ့အကြုံလည်းမရှိဘဲနဲ့အခုမှဖူဂျီတောင်စတဲ့မဲ့သူတွေအတွက်ကျမတို့ရဲ့အတွေ့အကြုံဝင်ပြခြင်းဖြစ်ပါရဲ့အဲ့အတွက်ကြောင့်မလို့ပေါ့နော်လိုအပ်ချက်တွေရှိရင်ဒါမှမဟုတ်လို့ရှိရင်အမားတွေပါသွားတယ်ဆိုလို့ရှိရင်လည်းနားလည်းပေးစေချင်ပါတယ်ကျမတို့ရဲ့ဗီဒီယိုဖိုင်ကိုအဆုံးအထိပေါ့နော်ကြည့်ရှုပေးတဲ့သူတူတူတယောက်ချင်းစီကိုလည်းအများကြီးကျေးဇူးတင်ရှိပါတယ်ရှင်